ဒီအစိုးရကမဖြစ်ဘူးဒီအနုပညာလုပ်ငန်းမလုပ်ဖြစ်ရင်ကျွန်တော်တီးချတယ်ကျွန်တော်အဲ့ဒီပေါ့နော်အစားအသောက်ချက်ဖြစ်မှတီးချတယ်ကျွန်တော်တကူးကူးဆိုလို့ရှိရင်မက်တင်တော့သွားသွားပေးပြတယ်ဘာလို့လဲဆိုတော့ဟိုတော့ခုအမလိုပဲဖြစ်နေရယ်အာတော့နည်းနည်းတော့အော်ဟာရယ်နေရအဲ့လုတ်တက်တာလားအာလုတ်တက်တယ်လားဒီကတော့အဲ့ကဟိုဘယ်လိုပြောမလဲကိုဗစ်ကာလမှာဆိုတော့ဒါအရင်ကလည်းလုတ်ချင်တယ်ဒါပေမဲ့ဟိုမလုတ်ဖြစ်ဘူးပေါ့နော်ကျွန်တော်လည်းမအားတာနဲ့ပြီးတော့ဒီအချိန်ပေးရတာတော့ဒါဒါပေမဲ့အခုကိုဗစ်ကာလဖြစ်တာလည်းတော်တော်ကျွန်တော်စီမှာတော်တော်ကြာပြီအဲ့ဒီက3လပိုင်း4လပိုင်းလောက်တည်းရဆိုတော့အခုထိဆိုကျော်တင်တဲ့တစ်နှစ်တောင်ပြီတော့မယ်နောက်ထပ်နောက်နှစ်2021 3လပိုင်းဆိုတစ်နှစ်ပြီတော့မယ်ဆိုတော့ဟိုဒါတစ်ခုခုတော့လုတ်ရမယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်အရင်တော့လို့လဲဟိုပွဲပိုင်းလည်းမရှိတော့ဘူးကျွန်တော်တချင်းဆိုရတဲ့သူတွေကြတော့လဲပွဲလည်းမရှိတော့ဘူးကြောညာရေဆိုလဲအရန်ဟိုဘယ်လိုကျဲသွားရေလေကျွန်တော်ဟိုအလုပ်တွေကလည်းတော်တော်ကျဲသွားအိက online ဒီ posting တွေပဲများတယ်ပေါ့နော် online commercial ပဲများတယ် online commercial ကြတော့လဲအဲသူတို့ကသူတို့ဒီရှိပြီးသားဟို influencer တွေလည်းရှိရေပေါ့နော်အဲ့ခါကျတော့ကျွန်တော်တို့ကဘယ်လိုပြောရမလဲပို့ပြီးတော့အလုပ်တစ်ခုတော့လိုအပ်တယ်ဘာလို့လဲဆိုတော့ပုံမှန်ကျွန်တော် industry မှာကျတော့အရင်လိုဟိုဘယ်လိုပြောရမလဲမလဲပတ်တဲ့ဝက်အခါကျတော့ဒါအစ်စ်တစ်ခုတော့ကျွန်တော်ခဏတော့လှုပ်ထားရမယ်ပေါ့နော်အဲ့တော့အရင်တော့လှုပ်ချင်တဲ့ဟာကိုကျွန်တော်မေရိုကန်ကျွန်တော်ပြောပြီးတော့အဲလှုပ်မယ်ပေါ့အဓိကကျွန်တော်ကလည်းဒီဟိုဒီအဆိုရောတာမဖြစ်ဘူးဒီအနုပညာလုပ်ငန်းမလုပ်ဖြစ်ရင်ကျွန်တော်တီးချရဲကျွန်တော်အဲ့ဒီပေါ့နော်အစားအသောက်ချက်ဖြစ်မှာတည်ချရဲစားသောက်ဆိုင်ဖွင့်ကျင်တာကျွန်တော်တော်တော်ကြာပြီငွေ9နှစ်6နှစ်လောက်တည်းကကျွန်တော်ဖွင့်ကျင်တာအရင်အတိုင်းပဲအဲမဖွင့်ဖြစ်ခဲ့လိုက်ဘူးပေါ့နော်အဲအခုကျတော့အဲ့လိုပဲပေါ့ဟိုအဲ့အိမ်မက်ကိုဒုတိယအိမ်မက်ကိုကျွန်တော်အခုအကောင့်တည်းစပေါ်တာပေါ့ဟုတ်ဒီနာမည်စဉ်းစားရတဲ့အချိန်မှာကျွန်တော်တောက်ကြသားဆိုတော့ဟိုကျွန်တော်တောက်ကြနံပါတဲ့အဲဒုက္ခပုံပေါ့နော်အဓိက paradise ပေါ့စားလိုက်တာနဲ့လုံးဝအဲဘယ်လိုပြောရမလဲရတာဟိုဒုက္ခပုံလိုပဲဖြစ်သွားမယ်ဆိုအဲ့လိုမျိုးစိတ်နဲ့ကျွန်တော်ပေးလိုက်တာပါဟုတ်အအဓိကကျွန်တော်တို့စီမှာကဒီမြေဦးထမင်းတို့ရရပေါ့မြေဦးထမင်းတို့ကလည်းကျွန်တော်အမိငငယ်လေးတွေကသူကအဲ့လိုမျိုးဟိုကတုတ်တုတ်ကျွေးနေတာပေါ့နော်တုတ်ကျွေးကျွန်တော်အဲ့ဒါကိုတော်တော်လေးသဘောကျတယ်အဲကျွန်တော်ရဲ့ဟိုဒါရိုက်မလုပ်တဲ့နေ့မှာဆိုလဲကျွန်တော်အမိကျွန်တော်တုတ်တုတ်ခိုင်းနေပေါ့နော်အဲအဲ့ဒါရရတယ်ပြီးတော့မာလာရှန်ကွက်ရရတယ်မာလာရှန်ကွက်ကတော့ဟိုဘယ်လိုပြောမလဲကျွန်တော်ကငငယ်တည်းကြိုက်တာတော့မဟုတ်ဘူးဒီမာလာရှန်ကောကိုကျွန်တော်ရှမ်းဆိုင်မှာစားစားပြီးတော့အရင်ကြိုက်သွားပြီးတော့မှတခြားမာလာရှန်ကောဆိုင်နေပေါ့နော်အဲနောက်ပိုင်းမှာကော့ကိုပဲအဲချက်ဖြစ်တယ်ချက်ဖြစ်တဲ့အချိန်မှာမာလာရှန်ကောပေါ့မာလာရှန်ကောရရဲအဲပြီးတော့ဖီဇာရရဲပေါ့ဖီဇာကလည်းဟိုအခုတည်းရောဘာမှဟို promote မလုပ်ရသေးဘူးအဓိကဖီဇာဆိုတော့ကျွန်တော်အရင်တော့ဒီဖီဇာဆိုတော့ကျွန်တော်တိတ်မကြိုက်တော့အဲစားလိုက်စားတာမရှိဘူးဒါပေမဲ့အိမ်ကလူတွေဖီဇာကြိုက်တယ်ကြိုက်တော့ဟိုကျွန်တော်ကသူတို့စားတဲ့ဖီဇာကိုကျွန်တော်တိတ်ကရွေးမတွေ့တော့ကိုဖီဇာလုံးကြီးတင်းရင်တင်းနဲ့အခုလည်းအဲ့လိုမျိုးပေါ့နော်ဟိုလုံးကြီးရောင်းမယ်ပေါ့နော်ငါလုံးအဲ့လိုမျိုးလေးတော့ဒါပေမဲ့ promote တော့မလုပ်ရသေးပါဘူးတခြားဟာလည်းအဲ့လိုကောင်းချင်းတို့တို့ပေါ့လည်းရနိုင်တယ်ဒါပေမဲ့အခုတည်းတော့ဘာမှ promote မလုပ်ရသေးဘူးပြီးတော့အဓိက diet food ပေါ့ diet food ကဘယ်လိုပြောမလဲ program နဲ့ပေါ့နော်ကျွန်တော်ကဟိုဒီတခြင်းဆော့နော် fitness by လုံးနေတဲ့အခါကျတော့ဟိုမက်တင်သားလည်းကျွန်တော်ပြောတယ်အားရဲ့ဟိုပေါ့သူ့ကျွန်တော်ဒါအတိအထဲမှာသွားပို့ရဲ့အချိန်မှာနင်းဘာလဲဘာလို့အဲ့ဒါလားတဲ့ diet food တွေရောမလုပ်ဘူးလားဆိုတော့ diet food ကလုံးဖို့အစီအစဉ်ရှိရယ်ဟိုတချို့တွေလည်းဟိုကျွန်တော်စီမှာဒီဘယ်လိုပြောမလဲတချို့ညီကိုတွေပေါ့သူတို့ကျွန်တော်စီကဝယ်နေရသူတွေလည်းရှိရတယ် promo လောက်ရသေးတယ်ဒါပေမဲ့သူတို့တို့ကကျွန်တော်ကောက်အိမ်မှာလည်းကောက်လုံစားနေတော့သူတို့တို့လည်းကျွန်တော်တခါရဲဟိုအစီအစဉ်ပေးလို့ရပါနော်အဲ့လိုမျိုးပေါ့ diet food လုပ်ဖို့ရှိရယ်အဲပြီးတော့ program body ပြောင်းသွားရဲ့ body ပြောင်းအောင်လုပ်ဖို့တော့ nutrition တွေပေါ့အဲ့အရာကြီးလုပ်ဖို့ရှိရယ်အဲဒါကတော့နောက်လာမယ့်ဟာလေးပေါ့ဟုတ်အဲကောင်းတယ်တော်တော်ကောင်းတယ်ဟိုအမှန်တမ်းပြောသူနဲ့လည်းမတွေးပြတာကြာပြီဟိုကြာပြီအဲ့တော့ဟိုကျွန်တော်တကူးကူးဆိုလို့ရှိရင်မက်တင်တော့သွားသွားပေးပြတယ်ဘာလို့လဲဆိုတော့ဟိုသူကခုအမလိုပဲဖြစ်နေတယ်ပြီးတော့သူကလည်းတော်တော်ကြီးဟိုဖြစ်တယ်အားကြာကျွန်တော်ဖွင့်တာဆိုသူကလည်းချက်ချင်းကျွန်တော်ဓာတ်ပုံရိုက်ပြီးတော့တင်ပေးရဲအဲဒါကခုမော်နမားကြီးလိုဖြစ်နေရောခုအမတယောက်လိုဖြစ်နေရောကျွန်တော်သွားပေးပြတယ်သူကလည်းကောင်းတယ်တဲ့အာသူကနည်းနည်းတော့အော်ဟာရဲ့နေရအဲ့လုတ်တက်တာလားအာလုတ်တက်တယ်လို့နာနေတော့အန်အိုးကဘာသူတိမမသိရကျွန်တော်ခင်လာတဲ့အချိန်မှာကျွန်တော်ကဒီလိုမျိုးလုပ်တက်တယ်ဆိုတော့သူလည်းမသိဘူးလေအာသူကတချင်းဆိုတက်တယ်အဲ့လောက်ပဲသိရဟုတ်အဲ့ဒါသူကပုံကားတွေစားပွဲမှာခြင်းကြတော့သူကဘယ်လိုပုံစံမှားလို့ရလဲဟုတ်တပတ်မရေအော်ရာပေါက်တာဟုတ်အဲ့ဒါကဟိုအခုလောလောဆယ်တော့အော်ရာကတောက်လျှောက်တော့ကောက်ထားတယ်ဒါပေမဲ့တရက်ကြူကြူပြီးတော့မှားတဲ့ဟို process လေးရောရှိရပါတော့အဲပြီးတော့ရင်မာဂျင်တော့ကျွန်တော် page ရှိရဲ့ဒီဒုက္ခပုံ page မှာမာလို့ရတယ်လို့အဲပြီးတော့ကျွန်တော် phone number လေးရှိရဲ့ iPhone number
มาเลยโอเคป่ะเนาะติชูคราวนี้เนี่ย delivery เนี่ยตัวတော့delivery service တွေอ่ะจุ2ข้อป่ะเนาะมะแน่ตะข้อ5ตะข้ออะไรမျိုးတော့လုပ်ပြီးတယ်ဟိုတနေ့อ่ะပြီးခဲ့ Sandy อ่ะဆိုကျွန်တော် fan เนี่ยကျွန်တော်တွေးကျင်နေဆိုတော့ဟိုอ่ะအပြင်မှာ fan meeting နေပါရလဲလို့လို့မရပွဲပါလဲမရှိတော့နော်တို့ရမှားရဲဆိုတော့ကျွန်တော်ကိုယ်တိုင်လိုက်ပို့ပေးမယ်ဆိုပြီးတော့ကျွန်တော်တော့ပို့ပေးဖြစ်တယ်ဟိုကိုလည်းအားနေအောင်အရင်တော့လို့ဟိုအလုပ်တရားလည်းအများကြီးဟိုဘယ်လိုမရှိဘူးမရှိတော့တော်တော်အလုပ်အများကြီးမရှိရမှာအလုပ်ကတော်တော်မရှိတာဟုတ်လဲဆိုတော့အကုန်လုံးရက်ထားတယ်ကျွန်တော်ကလူစုလူဝေးနဲ့လုပ်ရတဲ့အလုပ်တွေဆိုတော့လူစုလူဝေးလုပ်လို့မရကျွန်တော်တို့လို့လည်းဘာမှလုပ်လို့မရဘူးဖြစ်နေတာဟုတ်တော့ခင်ဗျားတို့ကိုယ်တိုင်ပို့ရလားပို့ရမလားဆိုတော့ extra service တွေလာတာအဲ့လိုမျိုးမရှိပါဘူးအဲ့လိုမျိုးမရှိပါဘူးအဓိကကတော့ဒါအလုပ်လုပ်တာအဲ့ဒီအချိန်မှာကျွန်တော်ဟိမင်းသူလို့လည်းသဘောမထားဘူးအဲကျွန်တော်ကအနုပညာကအနုပညာတသက်ပေါ့ဒါကတော့ဟိုကိုဖန်နေတွေ့ကျင်တဲ့ခါကျကိုဖန်ကဒါ fan service လုပ်ပြရပေါ့အဲ့ပေါ်မှာကျွန်တော်လိုက်ပြီးတော့ဟို charges scout တိုင်းပိုင်းလဲကျွန်တော်ဘာမှဖြစ်ချင်ဘူးပြီးတော့ကျွန်တော်ဆိုင်ရထမင်းတုပ်တို့ဘာလို့ကလဲအဲ့လိုဟိုသူများအများကြီးလဲဟိုဘယ်လိုပြောမလဲ profit ကအများကြီးဘာမှဖြစ်ဘူးအရင်လဲဟို high church ဖြစ်နေရမျိုးမဟုတ်ဘူးအပုံမှန်ပဲဟိုတယောက်စားဆို1800ပဲရောင်းတာဗျာဟိုအများကြီးလဲအဲ့လိုမျိုး high church လုပ်ပြီးတော့အများကြီးဟိုဟိုဟာဖြစ်တာမဟုတ်ဘူးအဓိကအားလုံးလဲဟိုတန်တန်ရှင်းနဲ့အစားတောက်လို့ရမယ်အဲ့လိုပုံစံမျိုးလေးကိုကျွန်တော်သွားထားတာပေါ့နော်အဲ့တော့ဟိုတခြားလဲထပ်ပြီးတော့ငါဟိမေးသူလာဖို့လို့အဲ့လိုထပ်ပြီးတော့ဟို charges တက်ယူမယ်လို့မရှိပါဘူးကျွန်တော်ဒီအိုင်းပဲအဲကိုလုပ်တဲ့လုပ်ငန်းကိုကိုသွားပို့ရဲလောက်ပဲပြီးကို fan လေးကို service ပေးရဲလောက်ပဲသဘောထားတယ်ဟုတ်ဟုတ်ဒီဆိုင်နဲ့ကလာနဲ့ဆက်သွားဆိုင်လို့ဟုတ်အခုတော့အစီအစဉ်နေပါတယ်အစီအစဉ်နေရဲ့အဲဒီရောင်မှကျွန်တော်ဟိုအကူကြီးရှိရဲ့အကူကြီးကလည်းသူတို့လည်းဟိုဟာဖြစ်တယ်ဆိုတော့ကျွန်တော် share အနေနဲ့တော့လုပ်ဖို့တော့ရှိပါတယ်အခုလောဆယ်တော့ဒါပြောဖို့ကဝေးပါသေးတယ်ဘာလို့လဲဆိုတော့အခုကတော်တော်ကြီးကို covid ကလည်းအရင်လိုကျွန်တော်မြန်မာနိုင်ငံမှာဆိုတော့တော်တော်ကြီးတိုးလာတယ်တိုးလာတော့ဟိုဆိုင်ထိုင်စားဖို့မပြောနဲ့အပြင်သွားရင်တောင်မှကိုယ့်ကိုစိတ်မချရသေးတဲ့အချိန်ဖြစ်နေတယ်အဲ့ခါကျတော့အဲ့လိုပါသေးရဲ့ဟုတ်